အဲ့တော့ဒီမေတ္တာအကျိုးစရဘာနဲ့ပတ်သက်ပြီးတော့အတက္ကရာဆရာတော်ကနည်းနည်းလေးထပ်ပြီးချက်ပြီးဝေဖန်ထားပါတယ်နော်ဒီတော့ချမ်းချမ်းသာသာအိပ်စေရတယ်ဆိုတော့ဘယ်လိုအိပ်ထားမျိုးကိုချမ်းချမ်းသာသာအိပ်စေရတယ်ပြောတယ်ယထာတိတာဇနတံပရိဝတ္တမာနကကိစ္စမာနဒုက္ခံသူပန္တိအေဟံအတုပိတဝါဒုက္ခံသူပတိနေတံဩကံတော်ပြီတမပတိတမပနောဝိယဟောတိသေးသာဇနမေတ္တာဇံမပွားများတဲ့အခြားအခြားသောပုဂ္ဂိုလ်တို့ဒီကတံပရိဝတ္တမာနတပြောင်းပြန်ပြန်လှဲ့ပတ်ကြကုန်လျက်ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်ကာကိသမာနခယောင်းကတံမြည်တမ်းကြကုန်လျက်အဒုက္ခဆင်းရဲရရတုပန္တိယထအိစေကြရကုန်တဲ့ကဲ့သို့ဧဝံဤသောအတုပိတဝမအိစေရမူ၍ဒုက္ခံခြံနံသာသာတုပတိအိစေရဖြစ်၏အိမပြောတတ်တဲ့ယောဂရှိတဲ့ပုဂ္ဂိုလ်တွေအတွက်အိစေအကောင်းဆုံးဟုတ်ဘူးလားကောင်းဆုံးပဲဒီတဲ့ကောင်းတဲ့အိတ်ဆေးဖာရှိသေးတယ်ကုသိုလ်လည်းရတယ်အဲ့လိုလည်းကောင်းတယ်ဟုတ်အိတ်ဆေးကပတ်စံကုန်တယ်ဒီကပတ်စံကုန်လားတပြားမှမကုန်ပါဘူးလူတွေကပတ်စံတပြားမှမကုန်တဲ့အလုပ်ကြတော့သိပြီမလုပ်နိုင်ဘူးပတ်စံကုန်တဲ့အလုပ်ကြရင်တော့အမတန်အလုပ်လုပ်လို့ကောင်းတယ်ဟုတ်တယ်မလားဘာမဟုတ်တဲ့ဟောပါလေဘီလီယံဖိုက်တို့လိုစီးရီးတအားစားယောဂါလည်းထိုးပြီးမလာဘူးလားထိုးလာနိုင်တယ်အဲ့ဒီစီးရီးဆွဲပြီးတော့နောက်တော့မဖြစ်နိုင်တဲ့ယောဂါတွေဖြစ်ကုန်ကြတယ်နော်ဒါကြောင့်တခြားတခြားမေတ္တာဇာမဝင်စားတဲ့ပုဂ္ဂိုလ်တွေကတပြောင်းပြောင်းများဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်နဲ့တပြောင်းကရံပဇက်ကဟိုပြောလိုက်ဒီပြောလိုက်ပြောပြီးတော့ဆင်းရဲရဲနဲ့အိရတလို့မေတ္တာဇာဝင်စားတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုဘယ်တော့မှမအိရဘူးတဲ့ချမ်းချမ်းသာသာလေးနဲ့အိရတယ်ချမ်းချမ်းသာသာနဲ့အိပ်ပြီးတော့ဘာဖြစ်တယ်နေတံအိပ်ပြောခြင်းသောအောက်ကတော်ပြည့်တက်ရောက်တော်လည်းပဲတမပန္တိတမပန္တော်ဟိယတမပဝင်စားနေတဲ့ကဲ့သို့ဟောဒီဖြစ်၏အိပ်ပြောတယ်ဆိုတော့လေသမဘဝင်စားနေတဲ့ပုဂ္ဂိုလ်တွေငြိမ်သက်ပြီးနေတယ်လို့ပဲငြိမ်သက်တဲ့ချမ်းချမ်းသာသာလေးနဲ့အိပ်ပျော်နေတယ်သမဘဝင်စားနေတဲ့အတိုင်းပဲမိတ္တဇံကိုဝင်စားပြီးအိပ်လိုက်ရင်အိပ်တဲ့အချိန်ခါမှလည်းသမဘဝင်စားနေတယ်လို့ပဲငြိမ်သက်ပြီးအမှန်ချမ်းသာနေတယ်ဒါသိကောင်းနော်ဒါနံပါတ်1ချမ်းချမ်းသာသာအိပ်ရဖို့နောက်နံပါတ်2ကပါလေဒုက္ခပฏิဘုဇ္ဇတိချမ်းချမ်းသာသာအိပ်ရမှလို့ရတယ်ဘယ်လိုလို့လဲယထာအင်းဉ္ဇိတုအနန္တဝိဇံဗန္ဒတံပရိဝတ္တန္တဒုက္ခံပတိဘုဇ္ဇံတိအေယံအပတိဘုဇ္ဇေတဝဝိကတမာနမိဝမတုမဒုက္ခံလေပိကာရံပတိဘုဇ္ဇတိဤငြိအခြားတဘာကုံသောမေတ္တာဇံမဝင်စားတဲ့ပုဂ္ဂိုလ်တို့ဒီကနိတုနန္တညီးတွားကြကုန်လျက်ဝိဇံဗန္တာခြေလက်ဆန့်ကြကုန်လျက်တံပရိဝဒန္တာတပြောင်းပြန်ပြန်လှဲ့ကြကုန်လျက်ဒုက္ခံဆင်းရဲရရပတိဘုဇ္ဇံတိယထာနိုးကြရကုန်တဲ့ကဲ့သို့ဧဝံဤသောအပတိဘုဇ္ဇေတဝမနိုးကြကုန်ပဲမေတ္တာကြောင့်မဝင်စားတဲ့ပုဂ္ဂိုလ်များကြတော့ဘာဖြစ်လဲ။အိယာကထတယ်ဆိုတဲ့ကကြီးတန်လေးပါလာတယ်။ဟုတ်လားမဟုတ်ဘူးလား။မလီခေါင်းကြီးလေးကဲ့လိထား။ကိုလေးကြီးလေးကဲ့လိထား။မကြီးဘူးလား။ကြီးတယ်နော်။ဝိဇံဗန္တာဝါဆိုတချို့တန်းလိုက်ကြတယ်ဟုတ်တယ်။နောက်တစ်ခုတန်ပရိဝတ္တန္တာဟိုဘက်ထဲလိုက်ဒီဘက်ထဲနဲ့ချင်းချင်းအိယာကမထနိုင်သေးဘူး။အဲ့ဒီလိုစဉ်စဉ်ရဲရဲနဲ့အိယာမှလိုကြရတယ်။အဲ့ဒီပုံစံမျိုးမဟုတ်ပါဘူးတဲ့။မေတ္တာကြောင့်ဝင်စားနေတဲ့ပုဂ္ဂိုလ်တွေကနော်။ဝိကတမနာမိဝပထုမပွင့်တင်စာဖြစ်တဲ့ဘုရုံမှာကြာပန်းခဲ့တော့ဘလောက်ကောင်းဟမ်ဘုရုံမှာကြာပန်းကြီးပွင့်တင်စာအမတန်အမွှေးကလည်းအနတ်ကြီးကလည်းသိကောင်းလှလည်းမလှဘူးလားသိလှတယ်ပွင့်တင်စာဖြစ်တဲ့ဘုရုံမှာကြာပန်းလို့ပဲသူကံချဏ်ဉဏ်တာတနိဗ္ဗိကရံဖောက်ပြမှုမရှိပဲပရိဘုဇ္ဇတိအိယမနိုးရဤပွင့်တင်စာဘုရုံမှာကြာပန်းလို့ပဲချဏ်ဉဏ်တာတနိဖောက်ပြမှုလုံးဝမရှိပဲအိယကနိုးလာရတယ်သိကောင်းတယ်သိကောင်းတယ်နော်အိတ်တော်လည်းချမ်းချမ်းသာသာအိရတယ်လို့တော်လည်းချမ်းချမ်းသာသာလေးပဲလို့လည်းရတယ်အရသာမရှိဘူးလားရှိတယ်ဘာအရသာဆိုတာကတော့ဦးဇင်းပြောလို့ရင်မဟုတ်ဘူးနော်ဒီအရသာလေးကိုခံရင်လို့ပြောတာမဟုတ်ဘူးမေတ္တာဘာဝနာရဲ့စွမ်းအားရှိဆုံးအနုဘောကြီးမားဖို့ကိုပြောခြင်းနဲ့အတိပဲပါနော်နောက်တစ်ခုအိတ်ကျော်တဲ့အချိန်ခါကျတော့လည်းဘာဖြစ်လဲနံပါတ်3ကနဗဘဂန်သူပိနံပါတ္တိအိမေဆိုဘယ်တော့မှမမဲ့ဘူးလေသုဘိနပတ္တံတောပိပတ္တကမေဝသုဘိနပတ္တိသုဘိနအိမေကိုပတ္တံတောပိမြင်မဲ့တော်လည်းပဲပတ္တကမေဝကောင်းပတ္တကမေဝသုဘိနကောင်းမွန်မှန်ကန်တဲ့အိမေကိုသာလျှင်ပတ္တိမြင်မဲ့ရ၏အိမေမဲ့ပြီဆိုလို့ရှိရင်လည်းမကောင်းတဲ့အိမေဘယ်တော့မှမမဲ့ဘူးကောင်းတဲ့အိမေသာမဲ့တယ်ဘယ်လိုကောင်းတဲ့အိမေတွေမဲ့တယ်တခါကြီးတွေဘယ်လိုများသဘောပေါက်လဲဟမ်ကောင်းတဲ့အိမေတွေဆိုတော့ဘာကိုတခါကြီးတွေဘက်ကကောင်းတယ်လို့သတ်မှတ်ချက်ရှိတယ်ပြန်ဦးသိန်းကြီးတွေပြောကြစမ်းပါဦးဟမ်ဒီမှာပြောထားတဲ့ကောင်းတယ်ဆိုတာဘာဆိုတာလေးနဲ့နည်းနည်းနှိုင်းရှင်းနှိုင်းအောင်မှတ်မိအောင်မေးတာပါနော်စေရိယံဝန္တတော်ဝိယပူဇံကရဏတော်ဝိယဓမ္မတုဏ္ဏတော်ဝိယသာဟောတိစေရိယံစေရီတော်ကိုဝန္တတော်ဝိယသာရှေခိုးနေပြီတကယ်တော့၎င်းပူဇံပူဇော်မှုကိုကရဏတော်ဝိယသာပြုလုပ်နေပြီတကယ်တော့၎င်း
ธรรมันติยะโรมยะโกตุนันโตวิยาสะนาจานิพิตะเกตุละกะหอติสิวินิฏะอิไอ้เมถะก้าวเนบาริก้าวเนศีลโรกุภูมิยกรณียะเดลุไอ้เมเมเดศีลโรกุปัญสิมีสะติภิปุโสณียะเดลุไอ้เมเมเดไอ้เมถะติยะรินานียะเดลุไอ้เมเมเดก้าวละไม่ก้าวละก้าวละบ่ตะไยดีละก้าวละบ่ชิยงหึตะบ่ตะบ่ยถาปานะอิญญะอัตตานะสระหิตัมปริวาริตังวิยะวาลิหิอุปาทิตังวิยะปะปาติปะตันตังวิยะสะปะตันติเอหังปาปะกันตุปินานะปะตะติอิญญะเมตตาสัมมะวินสะติอัจฉะอัจฉะตะปุคคโตติกาอัตตานะมิมิโกโกสระหิโคตะตะมะโตกะตัมปริตังวิยะวัญญะยะถาอัตตะเกโตละกังวาลิหิฉินิติจะสะระเปตากังโตกะอุปาทิตังวิอุปาทุตังวิยะสะညံပန်နှိမ့်စေခဏီရတကဲ့သို့လောညံပန်နှိမ့်စေ၍နေတကဲ့သို့၎င်းပပတိကမ္မပြ၌ပတန်တံဝိယဆာကြ၍ကြ၍နေတကဲ့သို့၎င်းပတန်တိယထအိမေမြင်မဲ့ကြကုန်တကဲ့သို့အေဝံဧတုပပကံယုံမှတဲ့အိမေမျိုးကိုပပကံသူပိဏယုံမှတဲ့အိမေမျိုးကိုနပတတိဘေရောမှမမြင်မဲ့ရပေမေတ္တာဇံမဝင်စားတဲ့ပုဂ္ဂိုလ်ဒီအိမေမဲ့ပြီဆိုရင်ဘာရီမေတ္တာတည်းကိုယ်တိုင်းများတွေကဝိုင်းရံပြီးရိုက်ခတ်နေတဲ့ပုဂ္ဂိုလ်နေတဲ့လူနေတဲ့လူဒီလိုအိမ်မက်ခြင်းနဲ့မှတ်တတ်တယ်။ခြင်းနဲ့တရားစားတဲ့ခွေးစားတဲ့တရားဝါးတွေကလာပြီးနှိမ့်ပါနှိမ့်တဲ့နေလို့လည်းအိမ်မက်ခြင်းမှတ်တတ်တယ်။ယောဂဝါကြီးကလည်းကြသွားတယ်လို့လည်းအိမ်မက်ခြင်းမှတ်တတ်တယ်။ဒါပေမဲ့မေတ္တာစံဝင်စားနေတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုအိမ်မက်ဆုံးမျိုးကိုဘယ်တော့မှမမြင်မဲ့ဘူး။ကောင်းတဲ့အိမ်မက်တာမြင်မဲ့တယ်မြင်မဲ့ခဲ့တယ်နော်။ကဲနံပါတ်3ပြီးတော့နံပါတ်4နံပါတ်4ကဘာလဲမနုဿာနံပိယောဟောတိလူတွေကသိချင်တယ်ဘယ်လိုချက်တာလဲဥရေအမௌဒမௌဒဟာရဝိယတိတေပိလန္ဒမာလာဝိယသမနုဿာနံပိယောဟောတိမနာဘောယင်ဘက်မှာဆွဲထားတဲ့ပလဲကုန်းလိုချက်ကြတယ်ခေါင်းမှာပန်ထားတဲ့ပန်းလိုလူတွေကဒီပုဂ္ဂိုလ်ကိုချက်ကြတယ်မြန်လို့ကြတယ်မိမိလက်မဆွဲတဲ့ပလဲကုန်းခေါင်းမှာပန်ထားတဲ့ပန်းလိုလူအများအပေါင်းကချက်ခင်တယ်မြန်လို့တယ်ဆိုရင်ကောင်းတာမကောင်းလားသိကောင်းတယ်မျက်နှာမြင်ချက်ခင်ပါစေအတန်ကြာတနာပါစေဆုတောင်းနေဖို့လိုသေးလားမလိုတော့ဘာလို့လဲမေတ္တာဇံဝင်စားဖို့လိုတယ်နော်မေတ္တာဇံနေတာဝင်စားနေဒီအကျိုးချက်ချင်းမရဘူးလားချက်ချင်းရမယ်နော်အမနုဿာနံပိယောဟောတိနတ်တွေကလည်းဘလူတွေကလည်းချင်းမြန်လို့ကြတယ်ဘယ်လိုလဲယထေဝမနုဿာနံအေဝအမနုဿာနံပိယောဟောတိဝိသကာထေရောဝိယမနုဿာနံလူတို့ကပိယောချင်းမြန်တို့အတ္တိဟောတိယထေဝဖြစ်တဲ့သောအေဝိအေတုအမနုဿာနံပိနတ်တို့ကလည်းပဲပိယောချင်းမြန်တို့အတ္တိဟောတိဖြစ်ဝိသကထေရောဝိယဝိသကမထေခဲ့တို့သည်လူတွေရင်မဟုတ်နတ်တွေကလည်းချင်းမြန်ညိုကြတယ်ဆိုပြီးတော့နံပါတ်5ဖော်ပြထားတယ်အဲ့ဒီမှာလူတွေချင်းမြန်တို့ဘုံနဲ့ပတ်သက်လို့နော်နတ်တွေချင်းမြန်တို့ဘုံတော့ဝိသကမထေရဲ့ထုံးကိုထောက်ပြီးအထက်ကကပြထားပါတယ်လူတွေချင်းမြန်ဘုံနိုးမှုနဲ့ပတ်သက်လို့ဦးဇင်းနည်းနည်းလေးထုံးလေးတစ်ခုပြောပြမယ်တချင်းကဥစဉ်တို့ရောဇမန္လမင်းသားဆိုတာရှိခဲ့ပါတယ်ဒီမန္လမင်းသားကဘုရားရှင်ရဲ့ဂုဏ်ကျေးဇူးမဲ့တွေကိုမြို့ထဲမှာရှောက်ပြီးသူကတပုတ်လွင်လင်ပြောနေတယ်ပြောနေတဲ့အချိန်ကကျတော့ရှင်နေတဲ့ကိုရောမြတ်ကမြို့ထဲဆုံးကံကြွရင်းနဲ့ရောဇမန္လမင်းသားကမြတ်စွာဘုရားရဲ့အပြစ်တွေကိုပြောနေတာကြားလိုက်တော့ရောဇမန္လမင်းသားအပေါ်မှာတဏှာသွားတယ်ဘာဖြစ်လို့တဏှာလဲဒီမကောင်းမှုကံတွေကိုမကောင်းတဲ့အပယ်လေးပုံဆွဲခေါ်တော့မယ်ဆိုတော့မြင်းတော့သူတော်ကောင်းတွေကသိတဏှာတယ်တနာတဲ့အတွက်ကြောင့်ကြောင်းပြန်ရောက်တဲ့အခါမြတ်စွာဘုရားကိုသူကတရားထားတယ်မြတ်စွာဘုရားရောဇမန္လမင်းသားကတော့ဘုရားရှင်ရဲ့ဂုဏ်ကျေးဇူးမဲ့တွေကိုမျိုးရဲရော်ရဲမှာပြောကြပြီးနေပါတယ်ဘုရားရှင်ဒီရောဇမန္လမင်းသားအပေါ်၌တနာကရုဏာရှိထားပြီးမေတ္တာပွားပေးတော်မူပါဆိုပြီးကြောင်းမှန်ကြောင်းမှန်တဲ့အချိန်ကကြတော့ဒီကောင်ငါကိုမကောင်းသူကပြောရမလားဆိုတဲ့စိတ်ထားထားနေဖြစ်နေဖြစ်ပါမလားဖြစ်ဘူးသူတော်ကောင်းဆိုတဲ့ဒီစိတ်ထားမထားရဘူးတချို့ကမပြောလဲသူတော်မှကိုကောင်းနိုင်မယ်တဲ့သူမတော်ရင်ကိုမကောင်းနိုင်ဘူးတဲ့ဟောအဲ့ဒါကိုသူတော်ကောင်းဆိုပြီးတချို့ကပြောချင်တယ်ခုဒီမှာဒီပုံစံမျိုးမဟုတ်ပါဘူးသူတော်ဒီဖြစ်စေမတော်ဒီဖြစ်စေကိုယ့်ဘက်ကအမြဲကောင်းနေဖို့လိုအပ်တယ်ဟုတ်တယ်မလားဒီတော့ကိုယ့်ဘက်ကအမြဲကောင်းဖို့အတွက်အခုရှင်နန္ဒကမြတ်စွာဘုရားကိုတောင်းပန်တော့ဘုရားရှင်ကလည်းဘရဝါအလုံးအပေါ်နဲ့ချမ်းကျက်ပြီးပွားနေတဲ့မေတ္တာကိုရုပ်သိမ်းလိုက်ပြီးတော့ရောဇမန္လမင်းသားတူဒီအပေါ်ကိုစူးစက်ပြီးမေတ္တာဘာဝနာစီပြန်ပြီးတော့မူပါတယ်အဲ့ဒီလိုမေတ္တာကမ္မထံစီးပြန့်လိုက်တဲ့အချိန်ခါမှာရောဇာမန္တမင်းသားဘာဖြစ်လာလဲမြတ်စွာဘုရားဘယ်မလဲဖြစ်မြတ်စွာဘုရားဘယ်မလဲဖြစ်အကြောင်းလေးချက်ချင်းရောက်လာ